ဂါဇာကိုနျူကလ িয়ার နဲ့တိုက်ဖို့အစ္စရေးဝန်ကြီးပြောဆိုခံမှုကိုအမေရိကန်ကရှုတ်ချလိုက်ပါတယ်။ဂါဇာကိုနျူကလ িয়ার နဲ့တိုက်ဖို့အစ္စရေးရဲ့သဘောထားကိုပုံမွေလင်းလင်းထုတ်ပြောခဲ့တယ်။အစ္စရေးဆိုရအဖွဲ့စီရေးဝန်ကြီးရဲ့မှတ်ချက်ကိုအမေရိကန်ကလည်းရှုတ်ချလိုက်ပါတယ်။နိုင်ငံခြားရေးဌာနလက်ထောက်ပြောရေးဆိုခွင့်ရှိသူဗေးဒန့်ဘဒေကအမုန်းပွားစရာစကားပြောဆိုတာတွေကိုရှောင်ကျဉ်ဖို့ဒီပဋိပက္ခရဲ့ဘက်အားလုံးအတွက်အရေးကြီးတယ်လို့ကျွန်တော်တို့ဆက်ပြီးယုံကြည်ကြောင်းသတင်းစာရှင်းပွဲမှာပြောပါတယ်။အစ္စရေးဝန်ကြီးချုပ်နေတာညာဟုကမှတ်ချက်ပေးခဲ့သူအစိုးရအဖွဲ့ဝင်ကိုမေးခွန်းထုတ်ရင်းတနင်္ဂနွေနေ့မှာအရေးယူခဲ့ပါတယ်။ဒီလိုမှတ်ချက်တွေကိုအစ္စရေးဝန်ကြီးချုပ်နဲ့အစိုးရကငင်းပယ်ခဲ့တာခင်ဗျားတို့မြင်မယ်လို့ကျွန်တော်သိကြပါတယ်။ဒါဟာလုံးဝလက်မခံနိုင်စရာကိစ္စပါ။တင်းမာမှုကိုထပ်လွန်ဆောင်မဲ့အမုန်းတရားပါတဲ့ရန်လိုမှုကိုရှောင်ကျဉ်ထင်းသိမ်းမှုပဋိပက္ခရဲ့ဗတ်အားလုံးအတွက်အရေးကြီးတယ်လို့ကျွန်တော်တို့စိတ်ယုံကြည်ပါတယ်လို့အမေရိကန်ကပြောပါတယ်ဆက်လက်ပြီးအခုအပြစ်ခတ်ရစရေးဟာဟားမတ်စ်တို့ရဲ့အကြမ်းဖက်တိုက်ခိုက်မှုတွေနဲ့အနာဂတ်မှာအစ္စရေးကိုဒုံးကျည်နဲ့ပြစ်ခတ်တိုက်ခိုက်မှုတွေဆက်ဖြစ်မဲ့ဘေးကနေတားနိုင်မှာမဟုတ်ပါဘူးစန့်ကျင်ဘက်အနေနဲ့ဟားမတ်စ်တွေကိုပြန်စုဖွဲ့ဖို့အချိန်လုံလောက်ပေးပါလိမ့်မယ်ဒါကိုကျွန်တော်တို့ခွင့်မပြုနိုင်ပါဘူးဒီလိုအခြေအနေမျိုးကိုဘယ်နိုင်ငံကမှသိခံနိုင်မှာမဟုတ်ဘူးလို့ထပ်ပြောပါတယ်အဲ့ဒီလက်ရှိမှာအစ္စရေးကဒုံးကျည်သုံးမယ်လို့ပြောဆိုခဲ့တာဟာအစ္စရေးနိုင်ငံရဲ့အမှုပညာနဲ့ယဉ်ကျေးမှုရေးဝန်ကြီးလည်းဖြစ်ပါတယ်အဲ့ဒီဝန်ကြီးကဘယ်ချက်တွေကိုအခြေခံပြီးပြောခဲ့တာလဲဆိုတာကိုလည်းရုရှားကစိတ်ဝင်စားမေးခွန်းထုတ်နေပါတယ်ဒါအပြင်ဝန်ကြီးချုပ်ဗဂျမင်နေတာညာဟုရဲ့ညွန်ပေါင်းဆိုရဟာလက်ရဆုံးပါတီမှာဝန်ကြီးဖြစ်လာတဲ့ယဉ်ကျေးမှုမွေးနေ့ဝန်ကြီးအာမီဟေးအာလီဟာဟုကိုအစိုးရအဖွဲ့အစည်းအဝေးမခေါ်မချင်းယာရူးတာဝန်မှာစတင်ပြီးဆိုင်းငံ့ထားပါတယ်သူ့ကိုဖြုတ်ပစ်ဖို့တော့များနေပါတယ်အဲ့ဒီပေါ်မှာမေကွန်းထုတ်စရာတွေအများကြီးထွက်လာပါတယ်အစ္စရေးဟာညူလက်နဲ့တကယ်ပိုင်နေတာလားလို့ရုရှားနိုင်ငံသားရဲ့ဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူမျိုးသမီးမာရီယာဇာခါရိုဗာကပြောပါတယ်